อ่าลูกเดียวกูยีบ่หลุดตายังขักเกลีลูกเดียวท้อตาจ่อหลุดตัดตาดิบาแลบาแลบ่รู้เลยเปียงละดิฉิชิโลมาตัดตาดิอจิลีเนี่ยหลุดลูกยาท้อตาแกกูบ่ลောက်ทุทุกูบ่ลောက်ษัณนาน่ะตรุหาเปียวดิจ้าอจิเนี่ยควဲทัวดิสุดิตรุอောက်ไก่เฮ้ๆๆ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 
ก็ไม่เปียงเล่นไหนเนาะเปียงเล่นตองสออากองเนี่ยหลูดิอาหางนี่อากองลง FM เนาะติดๆเปลี่ยนละคันเอ้ยเอาเดี๋ยวอากองลงเหมือนมะเลยอากองลงบาผิดบาไม่อยู่ดีกว่าเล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 เนี่ยแหละจะมาลงมันลงชิเนาะโทรหน้ามือไอ้ไตแก่มือจ๋าแล้วบาลงมามันลงชิเนาะจะมาอะเล่ไล่ชินนะอะเล่แม่ไล่ชินนะป๊อปเนี่ยป๊อปสาบวาเนี่ยจะมาสังกงเย็นเลยเพชรนะไอ้ยามโจนะเนี่ยลูกเดียวกูยีบ่หลุดตายังคักๆเลยลูกเดียวดอดาถอดหลุดตัดน่ะดินี่บาแลบาแลบลูเลยเปียงไล่ดิชิชิลงมาถอดตาอจิลีเนี่ยเอาลงลุยาดอดาถอดฉิไล่ซะอจิงะบาล่ะฉิอ่ะแลบ่ถูกต้องลูกเดียวกูตั้วไปยีบ่ว่ะดิซื้อหน้าฉิแลบลาคักๆเลยซุตั้วไปแล้วลูกเดียวกูอุบมาเปียงไล่ตาบ่ล่ะเอ้ซุปิ๊ดติ่มมากะลีตั้วโชว์ลุชิยูเนี่ยงาลุเปียวคันมาบ่พี่กูเยสะกะลงตะลงบ่หาตัดเปียงไล่ไปแม่ลุแลตะชั่วไอ้โอ๊ดดอๆเนี่ยอะอะรอမျိုးนี้ดิไอ้ยาดิจีนซีดีขันပြီးတော့သူတို့ยีบาเตยีบาเตโตပြီးတော့လောက်ရရပြင်မှန်းတာဗောအရန်ပြင်မှန်းငိုရတဲ့အခြေအနေတွေကရှိတာဗောငိုရင်လည်းအဲ့လိုမျိုးပဲအော်ကြီးကျွန်တော်ငိုတာဗောအဲ့လိုမျိုးပဲဟိုလူတိုင်းမှာတော့ငိုစရာရှိတာဗောကိုယ်ကလည်းဘာသားနဲ့ထုထားမှုသူ့ရောက်မယ်လည်းမဟုတ်ကွတိရမလားကိုယ်မြင်ရင်ကိုဒရမာကရိုက်လို့မရငိုရင်ကိုသူတို့စိတ်ထဲမှာထုကျင်ထောင်းကျင်သူကပျော်နေကြကိုယ်ဘယ်လောက်ထုထုကိုယ်ဘယ်လောက်ဇက်နာနာသူတို့ကပျော်နေကြအဲ့ဒါကြောင့်နင်းနဲ့အရင်မပြော်ပါနဲ့ကွယ်မနေနဲ့ငိုနေရပဲဖြစ်ပါလေဆိုအဲအဲ့လိုမျိုးသိရမလားတနာပါလေဆိုနင်းနဲ့ပေးပြီးတနာကြောင်ဟဲ့နင်းနဲ့ပါလေစကားလေးပါလေဒီဒရမာကားလေးရိုက်ချင်တယ်ကွယ်အချင်းနဲ့ကွဲသွားလေဆိုနင်းတို့အောက်ကိုင်သဲထားပါလေဆိုဟဲ့ဘလို့လုံးပေါ့ဟုတ်တယ်လေအကိုပါလေတခုခုသူများထုတ်လေရိုက်တယ်ပေါ့ကွာတခုအစမ်းပက်တယ်ဆိုမှသူကပျော်နေကြရဟဲ့လောက်ကရဲ့ချင်းဟဲ့မချင်းသူနေရင်တီးခံလိုက်ရခြာကနေပဲဆိုအဲပျော်ကြနင်းနဲ့ပါလေပေးတနာကြောင်လို့စကားလေးပါလေရိုက်ချင်တယ်လို့ဒရမာကားလေးနော်ချစ်တဲ့ပရိသတ်တွေအတွက်ကိုလည်းကျေးဇူးများကြီးတင်ပါတယ်ပြီးတော့တခုရှိတာပေါ့နော်မင်းနည်းနည်းလေးတောင်းပန်ချင်တာပါလဲဆိုတော့မင်းတို့ကြောက်တော့လေပုတ်ပွင့်လင်းလင်းသမားကွာစကားပြောလို့ရှိရင်မြူရပြီးတကယ်မပြောတတ်ဘူးစကားပြောလို့ရှိရင်ပြက်ပြက်တတ်တာနဲ့ပုတ်ပွင့်လင်းလင်းပဲပြောတာဖြစ်တဲ့အတွက်နဝေမချို့မုန်းနေတဲ့သူတွေအတွက်ကိုလည်းပြောပြချင်တာလေဒီခါလေးကြာရင်စကားဆိုတာလေဟုတ်အားလုံးပေါ့နော်ကြုံးစီချင်တဲ့သဘောကြောင့်အဲ့လိုလိုကြီးကိုပြောရင်ကိုဦးတလက်လက်အသေးချာရနေဖြစ်တာဆိုวิ่งกองไตเนี่ยดูจุซุติมาเอฉิเปซ่าไอ้หลุမျိုးပြောတာဖြစ်တဲ့အတွက်လीဘယ်လိုပြောရမလဲနဝေမချိုတာလေးရှိနိုင်ပါတယ်အဲ့အတွက်လဲဒါကို့မုန်းနေကြတဲ့သူတွေအတွက်ကိုလဲပေါ့เนาะတောင်းမှန်ပါရဲ့ရှင်ฉิเปซ่าရဲ့သူတွေတကတော့အတိုင်းချက်လို့ပဲနှစ်တစ်ကနေစပြီးတော့ဘလူးတစ်စိတ်တစ်အဲ့လိုပဲပြောကြမှာเนาะတစ်နှစ်တစ်နှစ်ကိုအဲ့เนาะမရပါဘူးလीဒီလိုပဲဂျုံကအောင်မြင်မှုအတိတ်တာပြောစ조사တာဂျုံကလည်းလူလူလူနဲ့တစ်နှစ်တစ်နှစ်ကိုပုံသွားရပဲဟိုနှစ်က share ထားတာလीဆိုအခုလေ only me ပြလိုက်မာတီနစ်မှာဘာဖြစ်အောင်လုပ်မယ်ဆိုပြီးတော့လေပြီးတော့ဘာမှလည်းမဖြစ်လာပါဘူးအဲ့ဒါဆိုအပြေးပြင်းနဲ့လေအားလာပြီးရှက်လာသလားအခုဆိုရင်ကိုယ့်အကောင့်ထဲလူတွေကွာ unfriend ဟောတနေ့နဲ့တနေ့ကိုငါဘလို့တောက်ပကြမယ်ငါဘလို့ကြိုးစားဒါပေမဲ့ဒုံရင်းကဒုံရင်းပဲဆိုတော့အကိုကမပြောင်းလဲနိုင်တော့ပြောင်းလဲတော့ဆိုအကောင့်ထဲလူတွေအဟောင်းတွေအကုန်လုံး unfriend လို့ပြန်အစ်တစ်ပြန်လက်ခံတာရောက်တယ်လေအကုန်လုံးမလို့အကုန်လုံးဘာဖြစ်ဘာမျိုးဒီလိုလဲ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 နော်ဗျအကြည့်ကြည့်လိုက်လေနောက်ပိုင်းမှာလည်းပေါ့လေကိုကတော့ဟိုစီးပွားရေးတမဖြစ်ချင်တယ်ဆိုပေမဲ့လို့လည်းအများကြီးမလုပ်နိုင်သေးပါဘူး။ကိုကဟိုတပိုက်တနိုင်ပေါ့နော်။ဟိုအလုပ်လေးလုပ်၊လှပြဆိုင်လေးပွင့်၊နေရဆိုင်လေးပွင့်။အဲအဲ့လိုမျိုးလေးတရှက်ဆိုင်လေးပွင့်အဲ့လိုမျိုးလေးတွေပဲဖြစ်တာဖြစ်တဲ့အတွက်ကတော့ကိုရဲ့ဒီလူ40လောက်ရှိနေရှိတဲ့ဝန်ထမ်းလေးကိုပဲပို့ပြီးတော့သူတို့တွေတိုးတက်အောင်သူတို့မိသားစုနောက်ကပေါ့နော်။အဆင်ပြေအောင်လို့လုပ်ပေးနိုင်ရုံပဲ။ကိုကဟိုပျော်လဲပျော်တယ်ပြီးတော့အဲ့သူတို့ကိုပဲ supporting ကောင်းကောင်းပေါ့။ဟိုဝန်ထမ်းကိုအယောက်တရာလောက်ရှိမှငါလုပ်ငန်းကြီးတွေအများကြီးကျယ်မှာမဟုတ်ပါဘူး။ဒီလူရောက်40လောက်ကိုပဲဟိုကောင်းကောင်းမွန်မွန်တို့ရဲ့နောက်ခံမိသားစုလေးတွေအဆင်ပြေပြေလောက်နိုင်မယ်ပြီးတော့တို့လည်းဒီသူများဝင်တဲ့လက်အောက်ပွားမှာကြီးပဲမဟုတ်ဘဲနဲ့တို့ရဲ့တိုးတက်လမ်းကြောင်းကို
ရှာနိုင်အောင်ဒီသူတို့ငွေစုနိုင်အောင်ဒီလိုပဲစူးစမ်းနေရပါတော့တိုးတက်သွားတဲ့ဝန်ထမ်းရှိရပါတော့ရှိရဆိုတာအခုဥမာပါမနေ့လိုက်ဆေးလိုက်တယ်ဆိုမနေ့လိုက်ဆေးနောက်ကလိုက်တဲ့လူတွေဆိုရင်အခုဒီဘယ်ဆိုင်ကိုပဲဝင်လို့လို့တချို့ဆိုရင်လိုက်ဆေးပြန်လွှင့်နေတဲ့လူတွေတောင်ရှိတယ်ဆိုတော့ဘယ်ဆိုင်ပဲဝင်လို့လို့ဘလို့ပဲဖြစ်ဖြစ်ပေါ့သူတို့တခြားမှာအလုပ်စင်မပြေတော့ဒီမှာမျက်စိပွင့်မယ်နားပွင့်မယ်နောက်ငွေကိုစုနိုင်မယ်ပြောရလို့ရှိရင်ကိုသွားသလိုပဲသွားတာကိုစားသလိုပဲစားတာဘယ်ဝင်တန်းမလို့ဘာမလို့မဟုတ်ဘူးတမိတပကန်နဲ့ဒီလိုစားတယ်ကိုလည်းငပိတို့စရာပဲကြိုက်တယ်သူတို့ကြိုက်တယ်မလား okay လက်ရည်တမိတွေပဲစားကြတယ်အဲ့လိုကိုကလူတွေကိုပေါ့ဒါမှမဟုတ်ရင်ကိုရဲ့ပတ်ဝန်းကျင်ကိုရဲ့မိတ်ဆွေတန်ငယ်ချင်းအပေါင်းအသင်းတွေကိုကိုကရင်ဖွင့်မယ်ကိုရဲ့ခံစားချက်တွေကိုပေါ့လေပြောမယ်ဆိုရင်တောင်မှတကယ်တမ်းတော့ဒါသူတို့တက်ကတော့ဟာသဖြစ်ဖြစ်နေနိုင်ပါတယ်အဲ့တော့ကိုကလဲကြသွားလို့မရဘူးပြောညံ့လို့မရဘူးပြောညံ့တဲ့သူလဲကြတဲ့သူကြာရှုံးတဲ့သူလည်းဘယ်နေရာမှမနေရမရှိဘူးအဲ့တော့ကိုလဲကြရင်ကြမယ်ပြောညံ့ရင်ပြောညံ့မယ်ငိုရင်ငိုချလိုက်မယ်ပြိုလဲရင်ပြိုလဲလိုက်မယ်ပြောကိုပြန်ထကိုပဲလုံးနိုင်တယ်ဘသူမှအောက်ကိုမရအောင်ရှေ့မှာလည်းဘူးမှမရှိဘူးနောက်မှာလည်းဘူးမှမရှိဘေးမှာလည်းဘူးမှမရှိဘူးကိုပဲကိုအတွက်ကိုရှိတယ်အဲ့တော့ကိုပဲလုံနိုင်တာဖြစ်တဲ့အတွက်ဘလောက်ပဲလဲကြပါစေဘလောက်ပဲခက်ခဲနေပါစေပြန်ထားရမယ်လုံရမယ်စူးစမ်းရမယ်ကိုအလုပ်ကိုကိုသွားဒါပဲအရင်မနေနဲ့ခုမနေနဲ့ဆိုတော့ဘာပြောင်းလဲသွားလဲဆိုတော့စိတ်ပိုင်းဆိုင်ရာပေါ့နော်ပြုတ်ပြေယူနေတယ်ပြီးကို control ပေးတယ်မှားတာပဲဖြစ်ဖြစ်မှန်တာပဲဖြစ်ဖြစ်ကိုစိတ်ထဲမှာပေါ့နော်အာကိုယုံကြည်ချက်နဲ့ကိုအလုပ်လုပ်တယ်မှားနေရင်လည်းကိုခံတယ်ဘာဖြစ်လို့လဲဆိုတော့ကိုတခုလေးလှုပ်လိုက်လို့စကားလေးမှားသွားရင်တော့မှာပဲဆဲတယ်ဆိုလည်းကိုပဲခံရတယ်ဘသူ့မှာခံရတာပေါ့ဘသူ့မှာသွားဆဲတာမဟုတ်ကိုပဲလာဆဲတာကိုမှန်တယ်ဆိုရင်လည်းအော်မနေ့လေးကမှန်တယ်ကိုလှုပ်လိုက်တဲ့အလုပ်တခုကကောင်းသွားတယ်ဆိုတော့အော် तू ကကောင်းလိုက်တာဘာကိုနဲ့ပဲသက်ဆိုင်တာဖြစ်တဲ့အတွက်အရင်တော့မနေရတော့ငါ့ကိုဘယ်သူကဘယ်လိုလုပ်တယ်ဘယ်လိုဖြစ်တယ်ဆိုပြီးတော့လဲကြတာအခုမနေရတော့အဲ့လိုမျိုးမဟုတ်ဘူးကိုလုပ်တဲ့အရာတစ်ခုပေါ်မှာတောင်းရင်မှုတောင်းရင်ဘာမှမဖြစ်ဝရှိရမယ်ကိုလုပ်တဲ့ကိုလျှောက်တဲ့လမ်းပေါ်မှာကိုကကိုပဲပေါ့နော်ဖျက်မြောက်တိုင်းနဲ့ကိုလျှောက်မယ်ပါနေရင်လည်းကိုကကိုခံမှန်နေရင်လည်းကိုကကိုခံအဲ့လိုမျိုးလေးပေါ့စိတ်တက်နေနေလေးပို့ပြောတော့ကြက်ခိုင်လာတယ်ဖီက supporting ပြေဝပေးနိုင်တယ်သူကခြံပဲဖြစ်ဖြစ်ရောင်းပြသတိတည်တင်တဲ့ချင်ပါလေဆိုတော့ခြံရောင်းချပြီးတော့ supporting ပေးတယ်။ဟိုအဲ့အကြောင်းလို့လေဒီနေ့ဒီချိန်ကောင်ရောက်လာရလို့ချင်တယ်။ကိုယ့်ရဲ့မိဘကကိုယ့်ကိုအုပ်ထိန်းတဲ့နေရာမှာပေါ့။ကိုကအလုပ်တစ်ခုကိုလုပ်မယ်ဆိုရင်ဖြစ်ပါမလားလို့လုပ်နိုင်ပါမလားလို့ပျက်စီးသွားရင်ဘယ်လိုလုပ်မလဲဆုံးရှုံးသွားရင်ဘယ်လိုလုပ်မလဲလို့စိုးရင်ကြောင်းကြနေပေါ့နော်။အဲ့လိုမျိုးမိဘတွေမှာလုံးဝမပါဘူး။ဘေဘေတမိကတော့မင်းက15နှစ်ပေါ့နော်ဆန်းပြီးတဲ့ချိန်မှာအလားပြင်ဆိုင်ဖွင့်ချင်တယ်ဆိုရဲချင်တာအဲ့အသက်ရွေးအောင်အလားပြင်ဆိုင်တစ်ဆောင်ဦးစီးဖို့တော့အရငယ်တယ်ဒါပေမဲ့တမင်းလုံးချင်တယ်လို့ပြောရဲချင်တာခင်ဗျာချဆိုပြီးတော့သူကိုယ်တိုင်ဆိုင်ကိုပြင်ပေးတာအဲ့လိုမိဘမျိုးဖြစ်တဲ့အတွက်လည်းအခုချိန်မှာဘယ်လုံးမဆိုအဲ့လိုလုံးအဲ့လိုမျိုးပါတော့ဟိုလိုမိဘရဲ့လိုမျိုးဆုံးရှုံးသွားမယ်ကုံသွားမယ်ပျက်စီးသွားရင်ဆုံးရှုံးသွားတယ်ပေါ့ဒါတော့ရှိတာပဲအစဆိုအဲ့ချိန်မှာလည်းခင်ဗျာဟာဆုံးရှုံးသွားတာပဲနေလောက်တာအသုံးမချဘူးအဲ့လိုမပြောလုံးတမင်းချမိသားစုထဲမှာလည်းဒီလိုမျိုးပဲအမတယောက်ဆိုရင်သူကအတန်ရန်ကောင်းတယ်သူရောလုပ်ချင်ပြပြလုပ်တပိသူရောလုပ်မလုပ်ချင်အဲ့လိုမပြတ်ခဲ့ပါဘူးနည်းအခုကတော့ဘလောက်ပြန်ပေးဆက်လဲဆိုမနေ့ကကျတော့ပေးသွားတယ်ပဲဖြစ်ချင်ခဲ့တာပေါ့နော်အင်းနဲ့လည်းဆူတောင်းတယ်အားကြောင့်မလို့လေဒါအဖေမိမမဟုတ်ဘူးတစ်ဆွေလုံးတစ်မျိုးလုံးနောက်ကိုယ့်ရဲ့ပေါ့နော်ညီကောင်မတို့မှပြီမနေ့မှဝန်ထမ်းတွေဆိုရင်အများကြီးလက်ရှိတယ်အခြားချမပြတဲ့လုပ်ငန်းတွေအများကြီးပဲရှိတဲ့ခါကြတော့လေအဲ့ဒီရဲ့ဝန်ထမ်းညီမလေးတွေအများကြီးပဲဆိုတော့ပြောမယ်ဆိုရင်တနေ့တည်းကိုအလူကြီးလုံနေရလို့ပဲပီတိဖြစ်တယ်။နောက်ဟိုဘာလဲမနေ့ကိုဗစ်ကာလတွေဘာညာတွေပေါ့နော်အဲ့လိုမျိုးအချိန်ထဲမှာဟောပါပဲ။ကိုယ့်ရဲ့ဝန်ထမ်းတွေအများကြီးပဲရှိတယ်ပေါ့။ခုနောက်ဆိုလည်းမနေ့နောက်မှဆိုလိုက်ကြတာအမျိုးတွေပေါ့။ဒါဘသူလားဘယ်ညာလားအဲ့လိုမျိုး။ပြီးအမျိုးတွေလာရဲအဆင်မပြေဘူးကိုယ်အဆင်ပြေတဲ့ခါကျရင်တို့ကအကုန်ပြန်ပြီးတော့ကြည့်ရှုပြီးရတယ်ပေါ့။ဒါဒီကုတူတွေအကြောင်းပဲဒီနေ့ဒီချိန်ကျတို့မျိုးလေးရက်ချင်နိုင်တယ်လို့ပဲရှင်းပါဒီနှစ်ကလည်းပေါ့နော်နှစ်ဟာကလည်းကုံတော့မယ်နှစ်တစ်ကိုလည်းရောက်တော့မှာဆိုတော့အားလုံးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်ပြည့်စုံပါလိမ့်စေပြည့်ပြည့်စိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်ပြည့်စုံပါစေနောက်တစ်ခါကျတော့နှစ်တစ်မှာလည်းအကုန်လုံးပေါ့နော်လူသစ်စိတ်သစ်လူငန်းသစ်တွေနဲ့အားလုံးဒါစီဝါရေးအကြက်တဲအခက်ခဲအမြန်ဆုံးအဆင်ပြေပါစေပြီးတော့အားလုံးပေါ့နော်ဒါစိတ်ပိုင်းဆိုင်ရာပဲဖြစ်ရုပ်ပိုင်းဆိုင်ရာပဲဖြစ်စိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်ပြည့်စုံပါစေလို့ဒီနေ့ကနေပြီးတော့မနေ့ကလက်လက်လဲလဲနဲ့တောင်းဆုမင်္ဂလာလေးပြုပါရစေရှင်